တရားဝင်တိုင်းနယ်သားကြီးစားသောက်နှင့်ဆေးဝါးကုတ်ကဲရေးဦးစီးဌာန FDA ရဲ့တိုင်းနယ်သားကြီးအတွင်းထဲကမြို့နယ်20ကျော်မှာစစ်ဆေးတွေ့ရှိချက်တွေအရစိုးစေးပါဝင်ဖော်မလင်ပါဝင်နဲ့စားသောက်ကို 25 မျိုးရှိနေပါတယ်စိုးစေးပါဝင်နဲ့ကုန်ပစ္စည်း17မျိုးကိုတော့နေပြည်တော် FDA ရုံးချုပ်ကိုပေးပို့အတည်ပြုချက်ရယူထားပြီးဖော်မလင်ပါဝင်နဲ့ကုန်ပစ္စည်း9မျိုးကိုတော့ FDA တိုင်းရုံးမှာတင်စစ်ဆေးတွေ့ရှိချက်တွေအရယူနိုင်ခဲ့ပါတယ်ဟောရယူတိုင်းတိုင်းလုံးမှာကျွန်တော်ဒီ 2019ဇန်နဝါရီအနေပြီးတော့ဒီနေ့အထိပေါ့เนาะအားလုံးပေါင်း confirmation ပို့ထားတယ်ကျွန်တော်တို့စီမှာကဟို screening test ပဲအရင်စလုပ်တာပေါ့လုပ်ပြီးတော့နေပြီးတော့ဒါကို confirm ထားလုပ်တာတယ် formulin ကတော့ကျွန်တော်တို့ဒီမှာတခါတည်းတွေ့တယ် တခါလေးအေးအေးဆောင်ရွက်ပေးပြီပေါ့ဈေးကွက်နမူနာအောက်ခံစစ်ဆေးချက်တွေကိုရေးယူပိုင်ခွင့်ရှိတဲ့ကော်မတီဝယ်ဈေးကိုပေးပြီးတချို့ဟာတွေကိုအမျိုးသားစားသောက်ဥပဒေနဲ့ရေးယူပြီးတချို့ဟာတွေကိုတော့စီဝင်တရားရေးဥပဒေနဲ့ရေးယူဆောင်ရွက်နေပြီးပညာပေးလုပ်ငန်းတွေကိုလည်းဆက်လက်ဆောင်ရွက်သွားဖို့ရှိနေပါတယ်ပညာပေးလုပ်ငန်းဆိုရင်တော့လောလောဆယ်ကျွန်တော်တို့ကြောင်းနေကြောင်းဖွင့်ရာတွေရောက်
ပညာပေးတာရှိတယ်ပေါ့အဲ့တော့ပုံမှန်စစ်ဆေးခြင်းအပြင်ဟာသူတို့ကစစ်နေတယ်သူတို့ကစစ်နေတယ်ဆိုတော့ဟာဒီအတိရသွားပြီဆိုလို့ရှိရင်ဒါလည်းပညာပေးနေတယ်မျိုးပေါ့နော်လုပ်ငန်းလုပ်ဆောင်ပြီးတော့ပညာပေးရလဲရှိတယ်နောက်တစ်ခုကတော့ကျွန်တော်တနည်းအားမှာစုရတစ်ခုစုပြီးတော့ဟောပြောပွဲကျင်းပပြီးတော့လုပ်တဲ့ပညာပေးမျိုးလည်းရှိတယ်ပညာပေးပုံစံကတော့ပုံစံမျိုးစုံရှိတယ်ပေါ့ဒါခါကျတော့
ဒီကနေ့ကျွန်တော်တို့ဒီအဖွဲ့ရဲ့ဒီဒီဘီရိုကွန်ဖာမေးရှင်းပို့ခါကျွန်တော်တို့စီမှာကဟိုညာပေးပုံစံမျိုးစုံနဲ့တော့လုပ်နေရရှိပါတယ်ဟုတ်စေဝါစစ်ဆေးချက်တွေအရတော့ဟင်္သာရမြို့နယ်မှာစေဝါဥပဒေအရရေးယူမှုလေးမှုရှိနေပြီစီမံခန့်ခွဲမှုနည်းလမ်းနဲ့ဆောင်ရွက်ထားမှုတွေလည်းရှိနေပါတယ်ခင်ဗျာ